Bangladesh Ganyi ma phit paw ni de Libya ne Yawon ha Bangladesh Ganyi go phyet chaw win yauk ni bi 24 na yi a twe mon nai nge a phit tu yauk shi nai nga Libyan tai chin mu ji chin hlet lyet ye ji chin mye pyo chin mya phit paw nai ne lo mo le wada ne zala beta jun cha mu u si thana ga tadi pe che thau pyan tha ba de di ka ni jun la sa yan ni myama san naw chain mon le tana yi khwe chain tai thwa chin mya a ya Bangladesh Ganyi ma phit paw ni de Libya ne Yawon ha Bangladesh pin le aw a shi myaw bai ne a ne sat sat lyet shi de Bangladesh Ganyi go sit ta kaung myo a ni ma phyet chaw win yauk lyet shi chaung ne အဲ့ဒီလေပြားနဲ့ရေဝန်ဟာနောက်နှစ်ဆက်လေးနာရီအတွင်းပုံမအားကောင်းလာကမုန်တိုင်းငယ်အဖြစ်သို့ရောက်ရှိနိုင်တယ်လို့မိုးလေဝသနဲ့ဇလဗေဒညွန်ကြားမှုဦးစီးဌာနကထုတ်ပြန်ထားတာဖြစ်ပါတယ်။အဲ့ဒီလေပြားနဲ့ရေဝန်အချိန်ကြောင့်ရခိုင်ကမ်းရိုးတန်းမှာမိုးသက်လေပြင်းကြတာမြေပြင်ရေပြင်လေဟာတနအီကိုမိုင်40လောက်တိုက်နိုင်တာတွေဖြစ်နိုင်တယ်လို့ကျန်တဲ့မြမကမ်းရိုးတန်းတွေမှာလေမိုးသက်လေပြ
ဒီအထွေထွေရခိုင်ကျောင်းကတော့ရခိုင်ကျောင်းကမှာတော့ဒါညီမိုးတက်နေရကြတဲ့အချိန်မှာဆိုတော့အရင်ကြီးနေရာတနာယူမှာ၄၀လောက်တန်းနေပေါ့နော်ကျန်တဲ့ညီမအကြောင်းရင်းမှာကျတော့ကျွန်တော်တို့ဘုဒ္ဓနေအားလုံးကောင်းနေရပေါ့နော်အားလုံးကောင်းနေရတဲ့ကျောင်းကိုဒီမှာလဲဒါဒီရင်းနဲ့ညီမပင်နေပြန်မှာနေညီမိုးတက်နေရကြတဲ့အချိန်မှာဆိုရင်လဲဒါတနာယူမှာ၄၀လောက်တန်းနေနေနေရရှိတယ်။နေပြီးအားနဲ့ရောင်းရ
ဒီကနေ့မှာတော့နေရာကမူတည်ရာတို့တချို့ဒီကနေ့မှာတော့ဒီသားနယ်မူတည်ရဲ့ကိုယ်စားလှယ်ဖြစ်နိုင်ပါတယ်။လာမယ့်၂၄နှစ်အတွင်းမုံတိုင်းငယ်အဖြစ်ရောက်ရှိလာနိုင်တဲ့အခြေအနေနဲ့ပတ်သက်ပြီးတော့လေမိုးလေဝသနဲ့ဇလပိတာညွန်ကြားမှုဦးတည်ဌာနညွန်ကြားရေးမှုချုပ်ကအခုလိုပြောပါတယ်။ဒီလေမြန်းနဲ့ရေဝန်ကဒီအုံးကြမ်းတော့ဒီကိုယ်နဲ့ရောလာမှာဒီကိုယ်နဲ့ကျန်းစက်ကဒီကိုယ်န
ဘောနော်ဒီဆော်ဝဲရှင်းနေတာတဆဲမကြောက်မကြောက်တဲ့အနေထားဖြစ်နေအမှန်တော့ဒီဆော်ဝဲတဲ့ဒီအခုလက်ရှိရှိနေတဲ့ cloud တွေနဲ့ဆိုရင်တော့ဒါကျွန်တော်တို့ကဒါဘောနော်ရဲ့အချင်းကိုပြေးလို့ရတယ်ဘောနော်ဒါပေမဲ့ဒီဒီဆော်ဝဲလို့ဆော်ဝဲရှင်းနေတဲ့ cloud နဲ့တဆဲမကြောက်တဲ့အချင်းကတော့ကျွန်တော်တို့ကဒီလေဗီယာနဲ့ရောင်းရနေပြီးတော့ဘောနော်ရဲ့အချင်းကိုတိုးလို့မရသေးဘူးဖြစ်တော့ဘောနော်ဒီကုန်းနဲ့ရောက်သွားရင်တော့ဒီဒီဘုန်းနိုင်ရှင်ကုန်းနဲ့ရောက်သွားရင်တော့ဒါသူကဒီဘုန်းနိုင်ရဲ့အဆင်ကိုဟိုရောက်လာနိုင်တဲ့အနေအထားမျိုးတွေလည်းကျွန်တော်တို့ပို့ပြီးအားကောင်းလာနိုင်တဲ့အနေအထားမျိုးတွေလည်းတွေ့ရပါတယ်ဟုတ်ကဲ့အားလုံးကျွန်တော်တို့ကဒီ24နာရီအတွင်းမှာတော့ပို့ပြီးအားကောင်းလာနိုင်ပြီးတော့မှဘုန်းနိုင်ရဲ့စစ်ကြေးပေါ်ရောက်ရှိနိုင်တယ်ဆိုပြီးတော့ပြန်မိထားပါတယ်လီဘီယာနဲ့ရှယ်ဝင်ရဲ့အချိန်ကြောင့်လေပြင်းတိုက်ခတ်ခြင်း၊မူကြီးခြင်း၊လက်တပြတ်ရေကြီးခြင်းနဲ့အတူမြေပြိုခြင်းများဖြစ်ပေါ်နိုင်လို့ကုန်းမြေဒေသအနီးမှာနေထိုင်နေကြသူများအနေနဲ့မြေပြိုမှုအန္တရာယ်ကိုသတိပြုဖို့နဲ့မြမကန်ယူရန်တခြားနဲ့မြင့်ငယ်ချောင်းငယ်များအနီးမှာနေထိုင်ကြသူများအနေနဲ့လည်းရေကြီးရေရှယ်မှုများဖြစ်ပေါ်နေတာကြောင့်ကြိုတင်သတိပြုနေထိုင်ကြဖို့နဲ့ပြည်တွင်းလေကြောင်းပြန်တမ်းရေးမြမကန်ယူရန်တခြားနဲ့ကမ်းလွန်ပင်လယ်ပြင်တို့ရှိကန်ဒီကန်ဝေးငါးဖမ်းရေရင်များတင်မောများအနေနဲ့လည်းကြိုတင်သတိပြုကြဖို့မိုးလီဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကသတိပေးချက်ထုတ်ပြန်ထားပါသည်။Thank you.